aku ho retouch ba no dapong retouch ba ho set pi twa me a lo retouch so da ga original pon thau ba no ko wi kaung twa aw pyu pyin na retouch lo kho de a lo pon a kaung lo pyan pyu pyin le ba ကိုဒီလိုပုံလိုပုံပေါ့နော်ဒါဆိုရင်ဒီပုံ retest ဆက်ကင်လောက်မယ်ဆိုရင် retest ကင်ရမယ်လို့ ਆ ဒါဒီသူ original နေထားတိုင်းကြည့်လို့ရှင်ဟိုတက်ပုံတပုံပဲလေတက်ပုံတပုံပဲနော်ဒါပေမဲ့ဒါပေမဲ့ခုနလိုပေါ့ကိုကဟိုဒီဇိုင်နာတယောက်လည်းဖြစ်နေပြီဆိုတော့အတွက်ကိုတက်ပုံဒီတက်ပုံပြီးတော့ကောင်းပြုပြင်ပေးရမယ်အတားမျိုးကြလို့ရှင်တက်ပုံကိုစာပြီးတော့ပြုပြင်ပြီဆိုတော့လည်းကိုကနံပါတ်1ပထမဆုံးဘာအရင်စကြည့်ရမယ်ဆိုတော့အလင်းမောင်အရင်စပြီးကြည့်ရမယ်နော်အလင်းမောင်အဲ့တော့သူဒီပုံကသူနှစ်ဖူးကအလင်းလို့ပြောလို့ပါနော်အရင်ကြီးပြင်းနေသူ highlight ရမ်းများနေတော့ပုံကြီးကဘန်းနေလင်းနေနေတာလင်းမှောင်နေနေရကြီးကမှောင်နေရပါနော်ဒါမျိုးကြလို့ရှင်ကိုကပထမဆုံးဒီအလင်းအဖြူတွေကိုအရင် short ချပေးရမယ်နော်ဒါရှင်းပြောပုံကအဲ့လိုမျိုးလင်းနေနေနေရကြီးကအရင်လင်းမှောင်နေနေရကြီးကမှောင်နေတာဘာဖြစ်နေတာလဲဆိုတော့ဟိုပထမပြောရအောင်ရှင်တော့ constraint များနေတာ constraint ဆိုတာ image adjustment ဟို adjustment နဲ့ကနေပြီးတော့ brightness constraint ပေါ့နော်ဒီကနေပြီးတော့ constraint များနေတာဒါမျိုးဆိုလို့ရှိရင်ကိုကနံပါတ်1ဘလို့အလွယ်နည်းနဲ့ပြုပြင်လို့ရတယ်ဆိုတော့သူ့ရဲ့ construct ကိုချပြီးလို့ရတယ်ဒါဆိုတော့ဘီလေးရနေလင်းသွားတယ်ပေါ့ဒါပေမဲ့သူသည်အရင်ဆိုလိုရင်းကပုံတပုံကိုခြေပတ်နဲ့ဆိတ်ပြီးတော့မှဟိုလေယာတစ်ခုချင်းကြီးကို Photoshop အနေနဲ့ပြန်သုံးလို့မရတော့ဘူးလေဆိုလိုရင်းကသူကလည်းအရင်ပုံက construct ကြီးများနေပြီးတော့မှဟိုပြန်ပြီး short ချဖို့ဆိုတာအစင်မပြေတော့ဒါမှမဟုတ်ကြရင်တော့သူ့ကိုအဲဟိုလေယာတဘောကပြောရင်တော့ပြန်ပြီးတော့ဟိုဂျေပက်ကို Photoshop ပြန်လုပ်ခြင်းတော့လေယာတခုချင်းစီခွဲထုတ်ပါမယ်ဒီလိုမျိုးပဲသူ့ကိုဒီဇင်ချင်းစီပြန်ပြီးဖန်တီးပေးရမယ်โอเคဆိုတော့ရကွာဒီလိုပုံနေထားမှုကွာဖြစ်ရှင်တယ်တချို့ဟာတွေကြတော့ဒီလိုမျိုးဖြူတဲ့နေရာဖြူလင်းတဲ့နေရာလင်းပြီးတော့နှက်တဲ့နေရာနှက်ပြီးတော့ပုံပို့ပြီးတော့လေးနက်နက်လေးပေါ့နော်အဲပို့ပြီးဒီဖြစ်ရှင်လို့ရှင်တော့ခုနကတော့ image adjustment နေရာနေပြီးတော့ construct ကိုတင်ပြီးတယ်နော်အဲဒီလိုဖြစ်နေလို့ရှင်လဲကွာတန်းပြီးသိရမယ်ဒါဆိုရင် construct များနေလို့โอเคအဲ့တော့သူ့ပထမဆုံးပြုပြင်ဖို့အတွက်ပုံကိုနံပါတ်1 control ကျင်းနဲ့အရင်ပေါ့ရမယ်။အဲပြီးတော့လို့ရှင်ဒီကနေပြီးတော့30နိုင်အသားကြီးကိုပြုပြင်မှာဖြစ်တဲ့အတွက် selected color ကိုယူလိုက်တယ်။နော်ပြီးတော့လို့ရှင်အခုကကိုကအလင်းတွေအများကြီးများတယ်ပေါ့နော်။ဒီမှာ color သဘောကပြောလို့ရှင်တော့အလင်းဆိုတာကအဖြူကိုပူစားပြုတာ။အလင်းဆိုတာအဖြူကိုပြောတာ။အမှောင်ဆိုတာကအနက်ကိုပြောတာနော်။အဲ့တော့အလင်းတွေကို short မှာဖြစ်တဲ့အတွက်အဖြူတွေကိုတနည်းအဖြစ်အဖြူတွေကို short မဲ့သဘော။အဲ့တော့ကိုအဖြူတွေကိုပြုလို့မှာဖြစ်တဲ့အတွက်သူ့ရဲ့ color နေရာမှာအနေမယူတော့ဘူး။ဖြူကိုသွားပြီးယူလိုက်မယ်နော်ပြီးအဖြူတွေကို short မှာဆိုတော့သူ့ရဲ့ degree ထဲမှာအဖြူရှိတာကြည့်တော့အဖြူကမရှိဘူးနော်အဲ့တော့အဖြူမရှိတော့အဖြူရဲ့ဆက်မြင်မဲ့အနက်ရောင်တွေကိုတင်ပေးရမယ်ဒါဆိုမျက်နှာမြင်မှာကအဖြူကျော်သွားပြီနော် okay အဲ့မှာတစ်ခုပြောပြစင်တာကဒီအောက်မှာရှိနေတဲ့ effect တစ်ခုကိုသုံးလို့ရှိရင်လေဓာတ်ရိုက်သုံးမှာဆိုရင်တော့ကိစ္စမရှိဘူးနော်တချို့နေရာလေးတွေဟိုကိုလိုချင်တဲ့နေရာလေးရှိသူမလိုချင်တဲ့နေရာလေးတွေရှိမယ်နော်ဒီလိုကိစ္စလေးတွေဖြစ်လာရင်ဒါဆိုရင် background ကြီးပါပါသွားပြီလေ background မှာမိုင်းသွားပြီနော်ဒါဆို background ကိုမလိုချင်ဘူးလိုချင်တာမျက်နှာပေါ်လေးပဲလိုချင်တာအဲအဲ့ဒါမျိုးဖြစ်လာခဲ့လို့ရှင်တော့ပုံကို control id layer mask ပေါ်မှာ control id လေးနေလိုက်နော် layer mask ရဲ့သဘောဒီပြောပြီးသားအဖြူဆိုရင်သူကပေါ်မယ်အနက်ဆိုလို့ရှင်ဖယ်ထားမယ်နော်ပုံထားမယ်အဖြူဆိုရင်ပေါ်မယ်အနက်ဆိုရင်ဖယ်မယ်အဲ့တော့အခုအဖြူဖြစ်နေလို့သူ့ရဲ့ဒီအကျိုးအာနိသင်ကြီးကိုကိုပြုပြင်လိုက်တဲ့ဟိုရလက်ကိုမြင်နေရတယ်နော် effect ကိုမြင်နေရတယ်တကယ်ကြီးဒီကောင်သား control id နေလိုက်လို့ inverse color ပေါ့နော်အဖြူနဲ့အနက်နဲ့ပဲသူကတည်တော့အဖြူရဲ့ဆက်ညီမဲ့ဒီအနက်ရောဒါဆိုလို့ရှင်တော့ဘာမှထူးခြားမှုမရှိတော့ဘူးเนาะဒါပေမဲ့သူသည်အပီးတိုင်ဖြတ်သွားလာတော့မဟုတ်ပါဘူးဒီအောက်ထဲမှာရှိနေသေးတယ်ဒါကိုကိုယ်ကကိုလိုချင်တဲ့နေရာကို brush to color အဖြူရောင်း okay hardness 0နဲ့ပြန်ပြီးတော့ပေါ်ပေးရမယ်မင်းနဲ့ပြန်နေရာကိုပဲပြန်ပေါ်မယ်ပေါ့เนาะရအောင်เนาะ okay အဲ့လိုမျက်နှာပြင်ကိုပေါ်နေတဲ့ကိုကအခုဘယ်နေရာတွေကိုပေါ်ပြီးသွားပြီလဲဘယ်နေရာတွေအဖြူနဲ့ပေါ်ရလဲဘယ်နေရာတွေကိုမပေါ်ရသေးဘူးလဲကြံခဲ့လဲဆိုတာသိချင်လို့ရှင်ကီးဘုတ်ပေါ်မှာရှိနေတဲ့ကျူလေးကိုနှိပ်လိုက်နော်
ไอ้တော့ဟိုจูอ่ะ sorry จูတော့ဖြစ်တယ်จูอ่ะကျတော့လေယာမတ်ဆိုတာကိုကြည်တာပါလေဖေဒါကိုကြည်တာမှားသွားလို့ဟိုဟာကိုကြည်ရမှာပါလေจูຫມုပ်จูຫມုပ်ပါလေအန်ဒါဘီနာမြင်းဆောင်လေးတခါပြောဦးသေးလားမသိဘူးเนาะအန်ဒါဘီနာမြင်းဆောင်လေးမြင်းဆောင်လေးနဲ့တွားပြီးကြည်ရမှာသိလားမှားသွားလို့จูနဲ့ရောသွားလို့အဲ့မြင်းဆောင်လေးနဲ့ကြည်လိုက်ဒါဆိုအနီနေရာတွေကကိုယ်ဆင်လာခဲ့တဲ့နေရာကြံနေတဲ့နေရာပေါ့နော်ဒီလွတ်နေတဲ့နေရာတွေဒီဖော်သွားတဲ့နေရာဘောရဒီလိုပေါ့နော်ဒါဆိုကိုကဟိုဒါကတော့ကိုယ့်အကူကြည်တာပေါ့ဘယ်နေရာတွေဖော်ဖို့ကြံသေးလဲဘယ်နေရာတွေဖယ်ဖို့ကြံသေးလဲဆိုတာနော်ကြည်တာပြီးတော့ရတော့အဲ့မြင်းဆောင်လေးနဲ့ပဲပြန်ပြီးတော့ထွက်ပြေးလို့ရတယ်နော်โอเคဒါဆိုလို့ရှိရင်သူ့မျက်နှာပြင်ပေါ်မှာရှိနေတယ်ไฮไลท์นี่จ่อตัวอยู่เนาะดาบิเมะคุณน่ะโหลบ่ดีซินี่ก็တော့กูก็กดตาวันจีตัวอยู่อผู่ริวกูอ่ะพูดโหลลงเลยพี่ดาบิเมะ2คู่เนี่ยรีอ่ะกูโหลจั่นเลยแกเลยบ่เนาะดาส่วนเนาะเจ๊งดิเลยเซเลติกกาลาแทลงลงไม่ได้อูตูท่องกูอยู่ติชาหาอีเนี่ยผ่านดิไปมาย่าเอาโอเคเนาะเอ้อ sorry ตูกูรู้สินะแทบปั๊วไปก็ไอ้คลอสแตนดูลีเนี่ยตรงไปเว้ยဒါတော့ဟိုဒီပုံကိုဒီလိုသုံးရတယ်လို့ပြောတာမဟုတ်ဘူးเนาะပုံနဲ့ပုံနဲ့ကဒီလိုသုံးရတယ်လို့ပြောတာမဟုတ်ဘူးအချိန်နဲ့အချိန်ကောင်းအောင်ဒီပြီးတော့ပြောင်းလဲရမှာပဲเนาะဆိုလို့ရဒီလိုသုံးလို့ရတယ်ဆိုတာကိုပြောပြတာဒီလိုသုံးရမယ်ဆိုတာကြီးပုံနဲ့ပုံနဲ့ကဒီလိုသုံးရမယ်ဆိုပြီးပြောတာမဟုတ်ဘူးအဲ့တော့ကလုံးစံတူကိုသုံးတဲ့အခါမှာလဲဒီအသားရည်အတွက်ဒီလို skin အတွက်သုံးတဲ့အခါမျိုးကြရင်သူကဓာတ်ရည်ပေါ့เนาะသူ့ရဲ့ flow တွေကလည်းတရားရပဲလို့ဒါ original sitting တိုင်းပေါ့เนาะ obviously ကလည်းတရားရပဲလို့ねဓာတ်ရည်သုံးလို့ရှိရင်သူကဓာတ်ရည်ဒီလိုကြီးအုပ်သွားမယ်เนาะဆိုလိုရအဲ့တော့သူနဲ့သူ့ကိုတုံးပြီးလို့ရှင်ဇာတ်ရုံနဲ့ obesity ကိုဒီအသားရည်တွေပြောတာပါကျန်တာတော့မဟုတ်ဘူးเนาะအသားရည်တွေဆို obesity ကိုလည်းနည်းနည်းချမယ် flow ကိုလည်းနည်းနည်းချပေးပါမယ်ချပေးရပြီးတော့မှသာ glow stand 2နဲ့ဒီ order လေးနဲ့နှိပ်ပြီးတော့เนาะကိုလိုချင်တဲ့နေရာလေးကို order နဲ့နှိပ်ပြီးတော့ဒီမှာလိုက်အောင်ပဲဒါဒီချိန်ဖန်များဆိုတာကိုဒီ clip ကိုဟိုထက်ထက်ထက်ချအောင်ချရမယ်ဒါပေမဲ့ဒီနည်းစနစ်ဒီပို့ပြီးကောင်းတယ်ရိုင်းနေတော့လည်းတင်ပေးပါတော့ဒါကကိုဟိုကိုကိုပြန်ပြီးတော့ထိ ंछ ုပ်သွားနိုင်တာပေါ့ဘယ်နေရာကိုဘယ်လောက်ဟိုကဖြစ်ကြမယ်ဆိုတာเนาะအရင်ကြီးမများသွားတော့ပြီးတော့ကိုရဲ့ပုံကဟိုလေယာတစ်ခုအတင်နေတဲ့ပွားထုတ်ရတာဖြစ်တဲ့တော့ကိုမလို့ကျန်လို့ရှိရင်လည်းမလို့ကျန်ဘူးဆိုတော့ခုနကလို့ကိုလက်ကကလုံးစတန်းနဲ့အုတ်တာညားသွားလို့ရှိရင်လည်း obviously ကိုအချိန်ကြီးပြန်ပြီးချပြီးပြရအဓိကသူ့ကိုပျောက်ဖြောက်တာမဟုတ်ဘူးနှစ်ဖူးပေါ်မှာသူ့လိုက်နေတဲ့သူကတော့ရှိနေမှာပဲဒါပေမဲ့နည်းနည်းလေးပါပလိုက်တာနော် okay ပါပလိုက်တာအဲပြီးတော့သူ့ကို control E နဲ့သူ့လိုက်ပေါင်းမှာဒါဆို original ဒါဆိုရင်ဒီလိုနေတာဒီအထိကတော့ကိုကတော့ခုနကလို့ဟို selective color အကြောင်းသိရလို့ကတော့ selective color တစ်ခုနဲ့လုပ်သွားမယ်အဲပြီးတော့ကလုံးစတန်း2လေးတစ်ခုထပ်ပြီးပို့သိရလို့ကကလုံးစတန်း2လေးလည်းအခုလိုထပ်ပြီးလုပ်သွားတယ်ဒီ reject log မှာ2အစုံကိုတိတယ်နီးစင်းတဲ့အစုံကိုပို့တိတယ်ပို့ပြီးပြုပြင်လို့ရတယ်နော်အဲ့တော့ဟိုဒီအစင်းဒီတောင်းတောင်းဟို select ဟို selected color နဲ့ဒီ light တွေလေးချတယ်ပြီးတော့ဟိုကလုံးစံလို့တိရလူတယောက်ကဒီမှာလည်းပြီးသွားပြီသဘောတရားကပြီးတော့မှသူက control m လို့ပါလို့နဲ့သဘောတရားအဲဒီလို light တွေပါတင်တယ်ဟောဒီလိုလင်းတယ်အမှန်မှန်ကတော့အဲ့လိုမဟုတ်သေးဘူးနော်အဲ့တော့နောက်ဒီနေသားနဲ့ကိုကကိုတောင်းဝင်ခြေသွားပြီဒါဆိုလို့ရှိရင်တော့ပုံမကောင်းတဲ့ဟာကိုစပြီးကိုကကြည့်တဲ့ light တွေကိုအရင်စကြည့်ပြီပုံမကောင်းတဲ့ဟာကိုပုံကောင်းတဲ့နေသားပြောင်းကိုကပြင်ပြီးသွားပြီเนาะမြင်ကြည့်ပြော်ရှိပြော်ဖြစ်သွားအောင်ပြင်ပြီးသွားပြီပေါ့ဒါဆိုရင်ဒီအဆင့်ကိုကဒီအဆင့်ကြီးပြီးသွားရင်ဒီအဆင့်ကို original ပုံကြီးလိုပဲပြန်မြင်လိုက်ဒါဆိုရင်ဒီကောင်ကိုသူ့အသားတွေပိုင်းဖြူဖို့အတွက်အသားဖြူတာတွေပိုင်းလုပ်ဖို့အတွက် selective color လည်းဝင်ရမယ်เนาะ okay အဲ့တော့ထုံးစံတိုင်းဟိုဒါဆိုဒီအဆင့်ပြန်ရောက်သွားပြီအခြေခံအယောင်အနီအောင်ယူလိုက်တယ်ပြီးလို့ရှိရင်သူ့မှာရှိတဲ့အနက်တွေ short ချမယ်ပြီးရင်အနီကိုအသားကြီးဖြစ်တဲ့အနီဟိုဟာပန်းအောင်လေးကိုပြန်ပြီးတင်ပြီးဒီတော့ကဟာလည်းကိုလိုရင်းနေပါဦးเนาะသွားပါမလားโอเคဒါတော့သူအသားရည်ကိုပြီးတော့ရှင်တော့သူ့အပေါ်မှာပါနေတဲ့ဒီမလို့အပ်တဲ့ဒီလို sport တွေကိုဖယ်ပေးရမယ်အဲ့အတွက် sport healing plus 2နဲ့ဖယ်မယ်မဲ့ရီပါရတော့မှာဖယ်နေเนาะသူ2စုံလေးသုံးပြီးမယ်တခုနဲ့မြရရင်နောက်တခုနဲ့ချက်ပြီးတော့ဗောနော်
ဒါဆိုရင်ဒီလိုနေထားတဲ့ပုံကပြန်ပြီးတော့ညိန်သွားမယ်ဒီကြည့်သဘောပေါက်တယ်နော်โอเคပြီးသွားတော့မှသာသူ့ကိုနောက်တစ်ဆင့်အနေနဲ့ဒါဒီမှာတည့်ရလူတယောက်ကဒီမှာနေဟိုပြီးသွားပြီပေါ့ဒါမှမဟုတ်သူ့ကိုဘာတွေထက်လို့လို့ရတယ်ဆိုတော့ငကန်းနေအကြောင်းတွေဘာတွေဆိုးလို့ရဒါလည်းဆရာကလူထဲမှာဒီလိုတွေတော့တင်ဘူးရပေါ့နော်လူထဲမှာမဟုတ်ဆရာဝေါ်ထဲမှာလည်းတင်ဘူးတယ်ဒီငကန်းရောင်ပြောင်းနေနေရအများကြီးပဲဆိုလို့ရကိုတန်ရတန်ရပေါ့ဆိုလို့ရင်သူ့ကိုဒီအောက်ကနေပဲကာလာဘဲလန့်စ်နဲ့ဟိုကနံပါတ်1ပိုင်းအောင်ပဲနေအနီဘယ်လေးသွားပြီးလို့ရတယ်โอเคပြီးတော့လို့ရှိရင်ဒီလီယာမတ်စ်ကိုဝေရကွန်ထရိုးအိုင်နေလိုက်မယ်เนาะကွန်ထရိုးအိုင်အဲ့လိုဒါဆိုရင်နှကန်းနေရာပဲဟိုကလိုချင်တာလေကျန်တဲ့နေရာတွေမလိုချင်ဘူးเนาะအဲ့လိုမျိုးတပြိုင်တည်းလိုချင်လို့တကယ်တပြိုင်တည်းလှုပ်လိုက်ပြီဆိုရင်တော့လီယာမတ်စ်ကိုကွန်ထရိုးအိုင်နေပါလို့လှုပ်စရာမလိုဘူးတပြိုင်တည်းကိုကတမ်းပြီးလှုပ်ပြီးတော့ဒီနေထားတဲ့အကုံလုံးကိုယူมาဆိုရင်တော့ဟိုကွန်ထရိုးဘီလို့ပါအောင်တဲ့သဘောတရားအကုံချိန်လိုက်တယ်ဟိုဒီပုံကြီးပုံလုံးเนาะချိန်လိုက်ရဒါဆိုဒီပုံလုံးကိုယူมาဖြစ်လို့ရှိရင်တော့ကွန်ထရိုးအိုင်နေပါနှိပ်စရာမလိုဘူးအခုလိုမျိုးကိုကဒီပုံတစ်ပုံနဲ့မှမကွက်ပြီးတော့ဒီနေရာလေးပဲလိုချင်တယ်ကျန်တဲ့နေရာတွေမလိုချင်ဘူးတခုခုဖြစ်လာခဲ့ပြီဆိုခဲ့လို့ရှိရင်တော့အဲဒီကောင်ကို control eye နဲ့ layer mask ကို control eye နဲ့နှိပ်လိုက်မယ်ပြီးမှ press 2အဖြူရောင်နဲ့ကိုလိုချင်တဲ့နေရာလေးကိုပြန်ပြီးတော့ပုံလိုက်မယ်ဟုတ်ဒီလို listen ဒါဆိုလို့ရှိရင်နှကန်းကိုအရောင်ဆိုးလိုက်တဲ့နေပေါ့နော်ဒါကတော့အမျိုးမျိုးရှိတယ်ဒီလိုနည်းရှိတယ်ပြီးသွားလို့ရှိရင်အဲ့တော့ဒါပါရှိအောင်မယ်ဆိုတော့လေယာဉ်တစ်ခုချက်ယူပြီးသွားရင်သူ့ဒီပုံမှာရှိနေတဲ့ original အယောင်ကိုပဲယူပြီးတော့အဲ့အယောင်ပို့လိုက်တယ်ပေါ့နော်အဲ့ဒါပေါ်မှာသူ့ကို multiply mode ပြောင်းပြီးတော့အသုံးပြုတာပထမဒီအလေလောက်မှာကိုက hard signal လေးနည်းနည်းတင်ပြီးတော့ဒီအောင်လေးပို့ပေးလိုက်တယ်ပေါ့ပြီးမှ smart 2လက်ညှိုးပုံစံ smart 2လေးကိုယူရယ်သူ့ရဲ့ straight tempo ကိုတင်ပေးပြီးသွားလို့ရှင်ဘေးလေးဒီကိုလိုက်ပြီးတော့တွန်းပေးသွားတယ်ပေါ့နော်အဲ့မှာပြပြကြတာနှကန်းပေါ်က original အယောင်ယူတာဖြစ်တဲ့သူဒီဒီနှကန်းကာလာတိုင်းပဲသွားတယ်အဲ့တော့ multiply ဆိုတဲ့အယောင်ကဒါအများဆုံး opposition ပေါ့နော်အယောင်ငြိမ်စေတယ်နှကန်းကြီးတွေကဘာတွေကဟိုပြပြကြီးတွေဖြစ်နေနှကန်းအယောင်ငြိမ်ညင်လို့ရှင် multiply ဆိုတဲ့ဟာနဲ့သွားတယ်တန်တဲ့အယောင်ကိုခုနကလို control b လို့ဂျန်တဲ့နည်းတွေနဲ့ပြောင်းလဲတာကြတော့နှကန်းအယောင်သူကရိုင်းပဲပြောင်းလိုက်လိုက်တာလေနှကန်းအယောင်လေးကိုငြိမ်သွားခြင်းလို့ရှင် multiply mode ကိုပြောင်းတယ်အဲ့ဒီတိုင်းပဲနှကန်းအယောင်ကိုစုသွားခြင်း overlay လို့ soft light လို့ပြောင်းတယ်နော်နှကန်းရောင်ဆိုသွားတယ်နှကန်းရောင်ကိုတရောင်နဲ့တရောင်နဲ့ဆိုတာ तू ကနှကန်းပေါ်မှာပေတဲ့နေရာ तू မလို့အဲ့တဲ့နေရာကြီးကျန်တဲ့ရောင်လေးရောကောင်းရောနေတယ်တရောင်နဲ့အနေထားနဲ့လိုချင်လို့ရှိရင်တော့ကာလာဆိုတဲ့ဟာကိုပြောင်းတယ်ဒါဆိုနှကန်းရောင်ကတရောင်နဲ့ဖြစ်သွားမယ်เนาะကျန်တဲ့ရောင်နဲ့ तू မှာရောမနေတော့နှကန်းရောင်ကလုံးဝတရောင်နဲ့ဖြစ်သွားမယ်เนาะโอเคနှကန်းရောင်ညှိသွားခြင်း multiply ကိုပြောင်းပေးတယ်အဲဒီ तू original ပေါ့ तू ရှော့ပေးလို့ရှိရင်တင်ပေးလို့ရှိရင်တော့နှကန်းကြီးဆိုတာကြီးမှအရင်အတိတာတယ်ဗျာเนาะတကယ်သူ့ကိုပြန်ပြီးတော့ချပေးမယ်ပပပဲထားမယ်ဆိုရင်တော့သူဒီ original နှကန်းကိုနေပဲ original နှကန်းပုံမှာရှိတဲ့အယောင်နဲ့ပဲဖန်ပြီးသွားတာဖြစ်တယ် original နှကန်းကိုပို့ပြီးတော့ကာလာငြိမ်သွားစေဘောပေါ့နော် okay ပြီးတော့သူ့ကို control in နဲ့ပေါင်းလိုက်တယ်ပြီးတော့လို့ရှင်အဒီစနစ်ပြီးတော့လို့ရှင်တော့ဒီ 2C ပဲဒီအထိပဲသဘောပေါက်တဲ့လူကဒီအထိပဲလုပ်လို့ရတယ်ဒီတော့ချက်ပြီးတော့လုပ်မယ်ဆိုရင်ဘာတွေထက်ရအောင်လဲဆိုအများကြီးပဲအဲ့တော့ control ကျင်တဲ့သူ့ကိုထက်ပွားမယ်ပြီးတော့လို့ရှင်ထိုးစံတိုင်းကိုက22 band 2နဲ့ဟိုမျက်နှာပေါ်မှာခေါင်းကျန်နေရာလေးပြန်ပြီးတော့နှာရန်ပေါ်လာလို့เนาะဒီလိုဟာလေးပြန်ပြီးလုပ်မယ်ပေါ့ okay အဲ့တော့ဒီနှာခေါင်းလေးကိုနှာရန်ကိုတစ်ဖြောင်းနဲ့ဒီလိုသွားကျင်လို့ရှင်ရှစ်ကီးကိုဖိပြီးပို့เนาะ sorry ရှစ်ကီးလေးကိုဖိပြီးပို့သူ့လိုတဲ့ခါမှာလည်းအဲ့တိုင်းပဲနှာခေါင်းရိုးကအခုဒီမှာပေါ့ရပါတယ်ဒီအလေလေးကိုပဲပို့လိုက်သူဒီလူသုံးတဲ့အခါမှာသူက brush side တစ်ခါရင်းနဲ့သုံးတာမဟုတ်ဘူးနော်ဒီ side ကြီးတစ်ခုရင်းနဲ့ဒီလိုအကြီးနဲ့သုံးတာမဟုတ်ဘူးနော်ဖြည်းဖြည်းချင်းသေးသွားတယ်ဆိုတော့ဟိုနည်းနည်းပြပြရအောင်နော်သူဒီလူသုံးတဲ့အခါမှာဖြည်းဖြည်းချင်းသေးဝင်သွားတယ်ဆိုတော့ okay ဒီဘာနဲ့ပါနေတာနှစ်ဖူးနေရာလေးကိုနှစ်ဖူးနေရာလေးနည်းနည်းပြန်တင်ပြပြပါနော်ပြီးရင်မေးစီနေရာပြီးရင်နောက်ကဘန်တူနဲ့လည်းကိုကသူ့သုံးတဲ့အခါမှာမစ်တုံးနေပဲနော်ဟိုအဒိုဂျီရောဘန်ရောမစ်တုံးသူ့ရဲ့အေဆိုရှာ15ရာပဲလုပ်နေပဲအရင်တစ်ချိန်တော့ဒီနီးစနစ်ရေးဆရာတို့ဘာမှမသိခင်တော့ကတော့ဟို smile face ပေါ်တာပေါ့နော် smile face ပေါ်တာမျက်နှာကိုပြုံးတာကိုကိုရကဘယ်လိုလုပ်လဲဆိုတော့ဒီနှာခမ်းလေးကိုပါးစပ်လေးကိုကိုွေးလိုက်လို့ရှိရင်ပြုံးသွားပြီတဲ့အရင်တစ်ချိန်ကမဟုတ်ပါဘူးနော်အဲ့တော့ဒါတွေသိရဖို့တော့ဆရာတို့ဘယ်လောက်ကြီးလဲဆိုတော့
တကယ်ကြလို့ရှိရင်အာနောက်ကဟိုအလုပ်ထဲမှာနေရောအင်တာနက်လိုင်းဖွင့်ပြီးတော့ဘာလုပ်လဲဆိုတော့ဒီ desktop နဲ့တော့တော့မိတ်ကသဘောပဲလေဒါမိတ်ကသဘောပဲမိတ်ကသဘောပဲဆိုတော့ဟိုတို့ကဘယ်နေရာမှာဟိုမိတ်ကသဘောကကြည့်လို့ရှိရင်ကောင်တာလားပါလားကောင်တာနဲ့ highlight ဒီလိုသဘောမျိုးသွားတယ်ထင်တာပဲအကိုရေကြောင့်ဒီမှာတော့ doji နဲ့ ban ပေါ့နော်ပုံမှန်ကျတော့ကောင်တာနဲ့ highlight တယ်အဲ့မှာသွားပြီးတော့သူကကောင်တာဆိုတာကဒီမှာဆိုရင် two spot သဘောရပြောရင် ban two ပေါ့နော် highlight ဆိုတာက doji two အဲ့တော့ဘယ်နေရာမှာ doji two သုံးလဲဘယ်နေရာမှာ ban two သုံးလဲဆိုတော့ကိုကလေ့လာတော့မိတ်ကနဲ့ပတ်သက်ပြီးပုံတွေ꿰ရသူတို့တော့ဟိုအထင်ကြီးဟို line ပြောင်းသွားပြီလားဆိုပြီးတော့အဲ့ဟိုဒီလိုကြည့်ရတယ်ပေါ့ဒီလိုကြည့်ခဲ့ရတာကျန်တာကိုလည်းဂိမ်းမဆိုင်အဲ့တော့မှနောက်ပိုင်းညမှာတည်လာတာအခုဒါဆိုလို့ရှိရင်လည်းသူက50ပဲထားပါတော့နော်50ကလည်းပိုပြီးတည်တာချင်း60တော့ပါတော့ Okay အဲ့တော့ဒါကြီးသူကဒီလိုအနေထားမှာသူ့ရဲ့ face က original အနေထားပဲရှိတယ်ဒါဆိုရင်လုံးဝ smile face ဖြစ်သွားတယ်ပြုံးနေတယ်ကြည့်လိုက်တာနဲ့ပြုံးနေတဲ့ face ဖြစ်သွားတယ်အဲ့ဒါအဓိကသူကဘာလို့လုပ်လိုက်တာလဲဆိုတော့သူ့ရဲ့ method ကဒီနေရာဒီတိုင်းပဲပြောင်းလိုက်ပထမနှာရိုးကိုပေါ်တယ်ဖြူနေတယ်လည်းမပြားနှာရိုးကိုဒီလိုပေါ်လိုက်တယ်နှစ်ဖူးကိုထည့်တယ်နော်ပါမေးစီကိုထည့်လိုက်တယ်ပြီးတော့ဒီနေရာကိုသူကဒီနေရာနှစ်ဖူးကိုဟိုဒူဂျီပေးလိုက်တယ်ပေါ့ဒါကဒူဂျီတူပေးရတဲ့နေရာလေဒါကတော့ original ဒါကတော့နှစ်ဖူးလေးကိုကြွချင်လို့နှာတန်းကြွချင်လို့မေးစီကြွချင်လို့တော့ကျတော့ပါကိုတမင်တကာကြွပေးလိုက်တယ်ဒီနေရာဒူဂျီပေးပြီးတော့ပြီးတော့သူ့ရဲ့ဘန်ဒူးနေဆိုရင်ဘန်ဒူးအနဲ့ရောက်ပေါ့နော်ဘန်းလို့တွေထားတဲ့ဒီအောက်ကိုဒီပါဇက်တောင်းတွေကို share လို့ပြန်ပြီးပေးချလိုက်တာเนาะဆိုတော့အဲ့ဒါဆိုလို့ရှိရင်မလုံးအောင် auto ကြီးကိုသူကလည်း smile face ကပေါ်သွားတယ်เนาะဒါဆိုဘာပါဇက်ကိုနှကန်းနေပါညာဆိုတာတခုမှပြုပြင်သွားတာမရှိဘူးသူ့ဒိုဂျီဂျူးနဲ့ဘန်းလို့နဲ့ပတ်သက်ပြီးအဲ့လိုပဲသူ့မှာဟိုဒေါသဖြစ်နေလို့ရှိရင်လည်းဒေါသဖြစ်တဲ့အလျောက်ဒီလိုဟာတွေပေါ့เนาะဒါတွေကိုအမှန်မှန်တော့သူမိတ်ကက်သဘောတရားပါပဲဒါတွေကိုဟိုဖြစ်ကတာလိုက်ကြည့်ရအောင်အဲ့တော့ဒီ tools ကကိုယ့်ဘာကိုဒီသဘောတရားဒါဆိုရင်ဟိုဒီလိုသဘောမျိုးနဲ့ပဲဖန်ပြီးသွားပါဒါ online မှာကြည့်လို့ရှိရင်လည်းတွေ့လိမ့်မယ်နော်ကြည့်လို့ရှိရင်ဟိုဒီ make up ပေါ့ make up ရဲ့လိမ့်ရတဲ့နီးစင်းနဲ့ပတ်သက်ပြီးတော့ make up method ပေါ့နော်ဒါဟိုအဲ့ကြလို့ရှိရင်တို့ဘယ်လိုတွေသုံးသွားတော့ဒီအတူတူပါပဲတို့ရှိမှာသုံးသွားတာဟို doji သူက highlight ဆိုရင်ကိုယ့်က doji ပဲ counter ဆိုရင်ဒီမှာ share ဟို band ပဲအဲ့တော့ဒီနီးစင်းနဲ့ပဲသူကဒီတိုင်းသွားသွားတာပဲနော် okay ဒါအဲ့လို smile face ပုံစံကိုထပ်ပြီးပေါ်လိုက်တယ်။ဒါကိုကြည့်လိုက်တဲ့အခါမျက်နှာကပြုံးရောင်တန်သွားတယ်ဒီလိုမျိုးပေါ့။ Okay ။ပြီးသွားလို့ရှင်တော့သူ့ကိုနှာတန်ပေါ်မယ်။အဲ့နှာတန်ပေါ်တဲ့နည်းကလေ။ဇာအဲ့ခုနကဒိုဂျီဟိုကောင်တာလို့ highlight လို့ဒီလို make up face ကိုကြည့်နေတယ်။ make up နည်းကိုကြည့်နေတယ်။တိတယ်တဲ့နည်းပေါ့နော်။ဒီနည်းကဟိုကိုယ်ကိုယ်တိုင်ထွင်လာတဲ့နည်းစနစ်တစ်ခုလဲဖြစ်တယ်။ဘာလို့တော့အခုနှာတန်ပေါ်မယ်ဆိုရင်ဇာတို့တမန်ကရှန်ကားပြည့် band two နဲ့ပေါ့နော်ဒီလိုပေါ်တယ်ဒီနှာတန်လေးကိုဒီလိုလေးပေါ်ပြီ။ဒါပေမဲ့သူကလက်လည်းမငြိမ်နိုင်ဘူးလေ။ညီလည်းမငြိမ်နိုင်ဘူးနော်။အဲ့တော့ဒါမျိုးကြရင်ခဏလေးတရားမပြခင်မှာပုံကိုအရင်ဆုံး control chain နဲ့ပွားပြီး control m နဲ့ zero original lighter လေးယဉ်ထားလိုက်မယ်နော်ပုံလေးကိုလင်းသွားအောင်လို့ဒီမှာအရင်အများတော့မှ obviously နည်းနည်းပြန်လျှော့သူတဘာဝအတိုင်းလေးလင်းသွားအောင်လို့ပေါ့ရမယ်နော် okay ပြီးသွားရင်တော့ဘာလုပ်လဲဆိုတော့သူ့ပန်တူးနဲ့ကိုကနှာရံပေါ်ခြင်းတဲ့နေရာကိုဒီလိုမျက်ခုံးမွေးအစွန်းလေးရနေတွားပြီးတော့ဒီအောက်ခြေဒီနှကောင်းအကွေးလေးထီကိုဒီလိုလေးတွားလိုက်တယ်နော်ပြီးရင် order တိုင်းဖြတ်တယ်ပြီးရင်ဒီကောင်ကိုဒီတိုင်းတွားမယ်နော်ဒီဘက်ကျောက်လည်းအဲ့လိုပဲဒီဘက်ဆိုင်ရကိုယ့်ဘက်ကိုပန်တူးနေရလို့လို့လို့ရဟိုဒီချမ်းနေရပြန်ပြီးတော့ဖြတ်သွားမှာလိုဂျင်နာဒီလေပဲယူမှာနော်ပြီးတော့မှကိုယ်ကလည်းသူ့မှာဟိုလူဆွေရအတိုင်းပဲ drive selection 2နဲ့ကိုဟိုအနေထားကိုပြန်ပြီးတော့ပြုပြင်ချင်းပြုပြင်လို့ရသေးတယ်ပြီးသွားရတော့သူ့ကိုကိုရိုအန်တာနှိပ်လိုက်တယ်နှိပ်ပြီးသွားလို့ရှင် selection 2ကိုယူပြီးတော့ထုံးစံလိုက် refine h တဲ့ဝင်လိုက်မယ်နော် refine h တဲ့ဝင်ပြီးသွားသူ့သူ့ရဲ့ expand tempo နည်းနည်းချဲ့ပြီးတော့ fader tempo နည်းနည်းလေးပြေးမယ်နည်းနည်းလေးပဲနော် okay အရင်မှုနည်းနည်းလေးပဲပြီးသူ့ control ရှင်နဲ့ပွားလိုက်တယ်အဲ့ဒါကိုသူ့ရဲ့ဒီ tempo ကို15လောက်ထားလိုက်တယ် obviously tempo ကို15လောက်ထားပြီးသွားရင် normal ကို multiply mode ပြောင်းလိုက်ရယ်နော် okay ပြီးသွားလို့ရှင်တော့15လောက်နဲ့မသိသေးတယ်20လောက်နဲ့ခဏပြောင်းပါလိမ့်ပြီးသွားတော့မှသာသူ့ကိုeraser 2နဲ့ eraser 2 obviously ကဒီလောက် obviously flow က30လောက်နဲ့ပဲเนาะဒီဘေးသားတွေကိုပြန်ပြီးတော့ဖြတ်ပြရအောင်ဒီဘော်ရဒီဘေးတွေကိုအဓိကလိုချင်တာဟိုနှာရိုးဘော်ကနေရာလေးကိုလိုချင်တာဆိုတော့ဟဲ့25ပေါ့အများဆုံးပဲသူ့ကိုတကယ်ဟိုသူ့ရဲ့သဘောတရားထားတာကတော့15ပေါ့เนาะ15နဲ့30နဲ့15အတွင်းမှာပဲထားပြီးနော်အဲ့လိုတော့မျိုး
ဒါဘီအဒီပုံဆိုရတဲ့သူက original ပုံကြီးကဒါဒီလိုနည်းနည်းလေးဆိုးဆိုးဝါးဝါးဖြစ်နေလို့ဒါသိမသိလားတကယ်ဟိုကောင်းတဲ့ပုံပေါ့တကယ်ကင်မရာကောင်းကောင်းနဲ့ရိုက်ထားတဲ့ပုံတွေပါဆိုဒီ mix နဲ့ကအရန်ကိုတုံးတယ်ဇာတ်ကိုလည်း let's see we test လုပ်ရင်အများနဲ့တုံးတော့နေရနော်အဲ့တော့တချို့ပုံလေးတွေကလူများဟာအရင်တော့ကဟိုကိုယ်လူများတို့ကဒီဇိုင်းတစ်ခုကိုကြည့်ပြီးသွား reject တစ်ခုကိုကြည့်ပြီးသွားလို့ရှိရင်လေအရန်ကောင်းတာပဲပေါ့နော်အရန်ကောင်းတာပဲကိုယ်ရင်းနေရှင်အရန်ကောင်းတာပဲခုနကပြင်ဟာဒီလိုလှုပ်ဖို့လို့ရငါတို့ကဘယ်လိုလှုပ်လို့ရမှာလဲအခုနကလိုကင်မရာကောင်းကောင်းလည်းမရှိဘူးပေါ့ညောင်စိတ်တွေကိုပေါ့ကြာတာမှန်မဟုတ်သူတို့တုံးသွားတာဒီဘယ်နေရာကိုဘယ်လိုတုံးသွားလဲကြည့်လိုက်မယုံရင်အဲ့ online ပေါ်ကနှာပါတယ်ဆိုရင် retouch tutorial မှာကြည့်လိုက်သူအဓိကအသားပေးပြီးပေါ်တော့တာအဲ့နှာတိုင်းပဲနှာတိုင်းတစ်ခုတည်းစကားပြောကြတာဘာမှမဟုတ်နှာတိုင်းနှာတိုင်းလေးကိုသူကပေါ်လိုက်တာလည်းရုပ်ကအလိုလိုနေပြောင်းသွားတော့ဒီလိုနည်းနဲ့ကြည့်ကြရို့ဟိုအရင်ကကိုက feather ပေးတာနဲသွားခဲ့လို့ရှိရင်လည်းသူ့ကိုဘလားတူးမယ်နော်သူဒီအဖျားလေးကိုပြန်ပြီးတော့ဝါထုတ်ပြီးလို့ရတာဘယ်လိုပေါ်ရတာအဲ့တော့ဟိုဒါကတမင်ကသိနေချင်းလို့ obviously ကိုတင်ပြလိုက်တာဒါဆိုလို့ရှိရင်လည်းသူ့ရဲ့ original ရုပ်တွေနှာတိုင်းပို့ပြီးတော့ပေါ်သွားတဲ့နေရာဖြစ်သွားတယ်နော်ရုပ်ကလိုနေပြောင်းသွားတဲ့နေရာဖြစ်တယ်အဲ့လိုသဘောမျိုးပေါ့ဒီမှာကွန်ဒိုကြီးနဲ့အောက်ကလည်းပေါင်းချပါလိုက်နော်အဲပြီးတော့လို့ရှိရင် main ကလေးပုံတွေကိုလေ main ကလေးတွေကို make up နေပြန်သင်ပေးနေအောင်ပြန်ဆိုတော့ main ကလေးပုံတွေမှာအဓိကသူကယောက်ျားလေးပုံကို main ကလေးပုံတွေမှာအဓိကစကားပြောတာဘယ်နေရာလဲလို့ retouch လုပ်တဲ့အခါမှာလေဒီဒါလည်းကိုလေ့လာမှုပေါ့နော်လေ့လာမှုဆောင်သိလားဒီအပေါ်ဒီမျက်ခုံလိုင်းကအရေးစကားပြောတယ်သိလားအဲ့တော့ကိုရေဘယ်လိုလုပ်ရလဲဆိုတော့ layer တစ်ခုယူပြီးရင် brush 2အနှက်ရောင်းနေပဲ art နဲ့ကတော့တရားတော့မဟုတ်နည်းနည်းလေးနဲ့ဒီပေါ်လိုင်းကိုဒူလေးဆွဲပြီးပေါ့နော်ပြီးရင်သူတက်နိုင်ဆုံးတော့ညီလေးဆွဲပြီးပေါ့နော် filter black gaussian black နည်းနည်းပေးတယ်နော်ပြီးတော့လို့ရှင်လက်ညှိုးပုံပဲ smart 2သူရဲ့ straight down ဘောကဒီကိုတင်ထားပြီးတော့မှဒီဘေးလေးတွေကိုလွှဲချပေး။အဲဒီတော့အရင်စကားပြောတယ်ပြီးမှသူ obviously နည်းနည်း short ချပေးပါတော့အထင်ကြီးတော့မဟုတ်ဘူး။ဒါဆိုအဲ့ဒါပါတဲ့နေထားလည်းမပါတဲ့နေထားမျက်နှာအများကြီးပြောင်းနေသွားတယ်နော်။အဲ့ဒါပါတော့ပို့ပြီးတော့ကြွတ်ထွက်သွားတယ်။ဒါအပြင်မျက်တောင်လို့ပါလို့ထပ်ပြီးပါလာခဲ့လို့ပို့တော်မှဟိုကဖြစ်သွားပါတော့။အဓိကကတော့ဒါပဲ။အဓိကအဲ့နေရာပဲ။အဲ့နေရာလှုပ်လိုက်တာနဲ့လူကအလိုနည်းကိုမျက်လုံးအနေထားပြောင်းနေသွားတယ်နော်။ Okay ။အဲ့တော့အဲဒီလိုနေထားဖြစ်သွားမယ်။ပြီးတော့လို့ရှိရင်အဲ့မှာနှာခမ်းကိုကိုက gloss ပို့ပြီးတော့ကြွတ်တက်ဆင်းနေဆိုလို့ရှိရင်ဘယ်လိုသုံးလို့ရလဲဆိုတော့သူ့အပေါ်မှာတာဒီနီးတွေကတော့ဂျူလိုရီရဲ့စီစဉ်ပေးထားတာဖြစ်တဲ့တော့ကိုကချိန်မပြတ်ပြီးတော့ကြည့်လို့ရမယ်နော်ဆိုတော့ရဟိုတပုံနဲ့တပုံပေါ့ဒီနီးစနစ်တွေကတော့အရန်သုံးဝင်တဲ့နီးစနစ်တွေတခါတည်းတင်ပေးသွားတော့တချို့နေရာလေးကျတော့ဂျန်နေဟာနှာခမ်းလေးပဲလိုချင်တယ်ဂျန်နေနေရာတွေပြပြနေမှာပြပြရမယ်ဆိုရင်နှာခမ်းကိုဒီနီးနဲ့ပဲသုံးသွားနော်ဒီမှာအဆင့်တွေကတော့အများကြီးပါသွားတယ်ဒီကော sorry ပြင်းတဲ့နေရာမှာအဲ့တော့လေယာတစ်ခုယူပြီးတော့ပုံမှန်လေယာတစ်ခုယူရဲ brush 2 color အဖြူရောင်နဲ့ height နဲ့ကတော့ရပါတယ် 0 ပါပဲနော် height နဲ့ 0 နဲ့ပဲသူအောက်ခြေကိုပဲမျောသွားပြစကားပြောတယ်အလေလေးကိုဒီတိုင်းပို့လိုက်တယ်ပြီးသွားရင်သူ့ဒီဘက်ကလေးနေလိုက်ဒီ box ရလာဒီ box ရလာတဲ့အဲမှာဒီ blend option default ဆိုတဲ့ဒီလိုဘားမဟုတ်ဘူးနော်ဒီ blend option default ဆိုတဲ့ဘားလေးကိုနေပြီးသွားရင်သူ့ရဲ့ underline layer ကိုလည်းဒီဟာလေးကိုတင်ပေးလိုက်တော့ဘောနပြီးသွားလို့ရှိရင်အော်တာလေးကိုဖြီးပြီးဒါလေးကိုထချမ်းထပ်ပြီးခွဲသွားတယ်โอเคဒါတို့အချိန်ပြည့်တပက်ကလေးနေပြီးပြန်ပြင်လို့ရအောင်နောက်ဆိုနှခဲနေရာကသူ့ original တဘာဝအတိုင်းကိုလုံးဝလိုက်နေရကြွတ်ထွက်သွားတယ်နော်ကဲဘောအနေအများကို obviously ဘောပြန်ပြီးတော့ပြုပြင်လို့ရအောင်တော့ဘောမနော်โอเคဒီပြီးသွားပြီဆိုရင်ကိုကပုံလေးကိုဟောဒီပုံကိုဟိုဒီသဘောတရားလေးပဲထားအောင်နော်ဒီအထိပြီးသွားပြီဆိုရင်သူက commercial video နဲ့ beauty video ဆိုတော့အဲ့မှာစလာ beauty video ဆိုတာကဟိုတာမန်မို့သူ့မှာ plugin တွေပါတာနဲ့ဟိုတုံးတဲ့ခါနောက်ပိုင်းကျတော့အဲ့ portraiture ဆိုတဲ့ plugin ပေါ်လာတော့မျက်နှာပြင်တွေပါတယ် smooth လုပ်တာအရင်ကြီးကောင်းသွားတယ်ဗောနော်ဆရာမှလည်းလက်ရှိရှိတာ portraiture က CS3 ပဲရှိနေ CS3 တွေပဲရှိနေဆိုဆရာတော် retouch လုပ်လို့ရှိရင် CS3 နဲ့ရုံးလုံးစပြီးတော့ portraiture ကိုစလုပ်ပါတယ်ပြီးမှလာဟို camera raw ဗောနော် CC camera raw နဲ့တွဲပြီးတော့ပြုပြင်ပေးရတယ် retouch တစ်ခုကတော့ camera raw မပါဘဲနဲ့တော့ဖန်တီးတို့ပြေဆုံးโอเคအဲ့တော့ဟိုတာမန်အရင်နေ့စနေနေဆရာတော်နေကခုနကလို့ဒါဟိုတွေ့ရုံနေထားနေပြောပြလို့ရှင်တော့ဘိုးဘိုးသူတာပေါ့နော်ပြောပြလို့ရှင်တော့တက်ပုံဆိုင်မှာမလုပ်ခင်အရင်တော့တက်ပုံဆိုင်မှာလည်းဆရာလုပ်ခဲ့ဘူးမလုပ်ခင်အရင်တော့ဟို retouch တွေကို live လေးလာ online မှာ online ပုံမှာကကြတော့ तू ကရည်ရွယ်ချက်မရှိတဲ့ retouch ပေါ့နော် retouch မရှိတဲ့ retouch ဆိုတာကနေ့စနေက तू ကမျိုးစုံရှိနေ retouch ကကိုလုပ်ရင်ကိုလုပ်တယ်လို့ဖြစ်နေတဲ့ခါကျတော့ဟာအဲ့ဒါ live လေးလာအများကြီးလေးလာပြီးလေလာပြီးတော့ကိုကလိုက်လို့ပါညာပြီးလည်းပြီးတော့ကိုကိုဟုတ်လာပြီချင်းတက်ပုံဆိုင်လုပ်လဲလို့ပေါ့
တပုံစံရောရောပြောခံရအောင်နော်ကိုမကတွားပြီးတော့အဲ့လိုလိုက်လို့လို့မရတော့ကိုမကသူတို့ niche နေသည်တပုံစံတိုင်းပေါ့အကုန်လုံးရှင်နေပေါ်တယ်အခုနောက်ပိုင်းတော့ polarizer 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 မပေါ်ခင်တော့ခုနကလည်းမျိုးပုံစံ smart two ပေါ့ဒါပေမဲ့ဒီနေ့အခုနေ့ကကျတော့ဘယ်မှာသုံးဝင်လဲဆိုတော့ digital paint နဲ့ digital art ပုံစံမျိုးလေးဖြန်ပြီးရခံပြီးမှာသုံးဝင်အဲ့တော့သူ့ကိုလည်းမျိုးပုံစံဒီ smart two လေးကိုအရင်ယူလိုက်တယ်ပြီးတော့သူ့ရဲ့ straight tempo ကိုသူ့ကိုသုံးလို့ရှင် 10% resolution အရင်ကောင်းတဲ့ပုံစံဆို 50% 500%ပဲတော့တမန်ကရှန်ကပုံစံ 10% ပဲယူလိုက်တယ်သူ့ရဲ့ format ကသူ့ရဲ့မုတ်ကနော်မယ်ပဲပြီးရင် window တွေကနေပြီးတော့ brush တွေကိုဝင်တယ်သူ့ရဲ့ဒီ brush shape ဆိုတဲ့ဟာတွေကိုဝင်ပြီးတော့ spacing ကအခုလိုမှန်ကြီးတက်နေလို့ရှင်ဖြုတ်ပြီးတယ်ဟုတ်တာပဲပြီးတော့သူတို့ကလုံးဝ smooth ပုတ်ပြီးဒီ smooth လုပ်ပြီးတယ်ဒီနေ့ကတော့ခုနကလို digital paint ခုနကလို digital art ပုံစံလေးတွေဖန်တီးတဲ့ခါမှာ cartoon ပုံစံပေါ့လူပုံဒီလိုလေးတွေလုပ်တဲ့ခါမှာတော့တော်တော်ကြီးတော့ဝင်တယ်ဒီကမညီမညာဖြစ်နေတဲ့ဟာတွေအဲဒိုဂျီတူဘန်ဒူသုံးလားလို့လက်မငိမ့်လို့ဖြစ်နေတဲ့ဟိုအကွက်အကွက်တွေပါညာဟိုဒီနီးနဲ့ပြန်ပြီးတော့သူကချောပြီးပြန်ဒိုဂျီတူဘန်ဒူသုံးတဲ့ခါမှာလည်းအလင်းတွေပေါင်နေရကိုကလက်ငိမ့်ကြီးမှလည်းငိမ့်တယ်တော့တွန်းဟိုပုတ်တဲ့ခါမှာပေါ့ဒိုဂျီတူဘန်ဒူနဲ့ပုတ်တဲ့ခါမှာဒါမျိုးကြလို့ရှင်တော့ဒီနီးလေးနဲ့ပြန်ပြီးတော့ညှိသွားပြီးတော့ရတယ်အဲသူ့ကိုလှုပ်တဲ့ခါမှာလည်းသူ့လမ်းကြောင်းတိုင်းလေးသူစိတ်ရှည်ရှည်နဲ့သွားပြီးတော့လှုပ်လိမ့်မယ်နော်ဆိုတော့သူ့နှာခေါင်းကတိုင်းသွားရင်နှာတန်လေးတိုင်းဒီလိုလေးပုတ်ပြီးအောင်easy ဒီညက်ခွန်ဆိုလဲညက်ခွန်သူ့ရတယ်သူ့သူ့ဆိုင်ရယ် easy သာဟုတ်ပြီဟိုအမြန်လေးဟိုအမြန်လေးပါလေးလာပြီဆိုရင်တော့အဲ့ကြောင့်မတော်မှဟိုမနေ့ရက်တော့မှဟို post ခုတော့တင်လိုက်သေးကြပြလို့ပါပဲမှန်မှန်တော့ post ဟိုကြပြရေးတာမဟုတ်ပါဘူးဟိုအဓိကတော့ဘုသူဒ္ဓပေးစံပေါ့ဆိုကိုပိုင်ဆိုင်တဲ့အချိန်အခုကဲ customer အမြန်ဆိုလို့ရှင်တော့ပြောပြသားဒီနေ့ခင်မှာကခုနကလို polarizer လို့ပါလို့ software တွေပေါ်လာပြီဒါလေးကိုကလေးလေးတစ်ချက်ကိုနိုကလေးတော့ပြကလေးလေးတစ်ချက်ကောင်းလိုက်တာသူကသူမျက်နှာတွေပေါ်လို့ချောပြီးသားနော်ဒီတိုင်းပေးလိုက်လို့ရတယ် polarizer လို့ပါလို့ software တွေပေါ်လာတဲ့ခါကျတော့အဲ့တော့ကိုပါတဲ့ကိုလေးကျင်တဲ့ခါမျိုးကြာလို့ရှင်ကိုလက်နေထားပါမှုဒီလို့ရှင်ကိုပါတဲ့ကိုလေးကျင်တယ်ဆိုတော့ကိုအားတဲ့အချိန်လေဒီအားလဲချိန်မှာလင့်တာလေဟိုလေ့ကျင့်နေဆိုတာအခုတော်တော်များများဘလို့နေလဲဆိုတော့ကိုတခုပုံပြင်ပြီးတော့ online ကိုအရန်တင်နေတာအရန်တင်နေတာ online ကိုဘောရတခုမှတ်နေတာပေါ့နော်ဆိုရင်ဆရာဦးလည်းအရင်တော့အဲ့တိုင်းပဲအဲ့ဒါကအရန်အန်ရများတယ်နော်အန်ရများဆိုတော့ဘလို့အန်ရများလဲဆိုတော့ဟိုဒါတက်ပုံမဲ့ပြီးဒီဇိုင်းမဲ့ပြီးဆရာအရင်တော့ကလည်းအဲ့တိုင်းပဲဟိုကိုရည်ရစင်ကြီးကဒီဇိုင်းလူကိုစာပြီးစာလုပ်တဲ့ဒီ retouch ကိုစာပြီးလုပ်တဲ့တော့ပုံတစ်ပုံအကောင်းဆုံးပြင်တဲ့တော့ကအကောင်းဆုံးလည်းတော့မဟုတ်ပြင်တက်သွားတော့ကအဲ့ကိုပြင်းလေလုံပြီးသွားရေဆိုတာကိုပါလဲဆို online မှာတက်ချင် online မှာတက်တင်အဓိကပါတော့ like တွေရမ်းရတယ်ရရင်တဲ့ခါကျတော့ကိုကကိုလှုပ်ထားတယ်ဆိုရှောက်ပြီးတင်တင်တော့အတွေ့အုံမရှိသေးဘူးကြွညင်မှုမရှိသေးဘူးလေမရှိသေးတဲ့နဲ့ဒါကိုသွားပြီးတော့ဟိုတင်နေတဲ့ဆိုလို့ရဒီညနေလောက်နေ့လယ်လောက်ပုံလုံးပုံတင်နေတယ်ဒီမနေ့ကိုအားချင်းအားချင်းအမြန်လှုပ်လိုက်လှုပ်ပြီးတော့ကောက်တင်တင်တဲ့တည်းကကိုကတော့ဟုတ်တယ်အဲ့ဒါ like ပေးတယ်ဆိုတာ like တွေပါညာပေးတယ်ဆိုတာလေအဲ့ဒါဘာမှမတက်တဲ့ကောင်တွေပေးရတာတကယ်တမ်းသိတဲ့လူတွေကကျတော့တည်နေပြီ။ဒါတော့ဒီနေရာကြီးကတော့လိုနေတဲ့ဟာကိုဒီနေရာကြီးကတော့လိုနေပါအကုန်သိနေပြီ။အဲကြောင့်ပြီးပြီးတော့မတင်ပါဘူး။ဒါတွေကဘယ်မှာသွားပြီးတော့ဒီရလက်တွေကဘယ်မှာသွားပြီးတော့ကိုယ်တိုင်ပတ်နိုင်လဲဆိုတော့ကာဆယ်မာတယောက်ကကိုယ်လေ့လာဖို့အတွက်ကိုယ်ဝေါ်တဲ့ဥပမာလေ့လာမယ်။ကိုယ်နဲ့တစ်ပတ်သက်ပြီးတက်ပုံမဲ့ပြီးဒီဇိုင်းမဲ့ပြီးဝင်ပြီးလေ့လာတဲ့ခါကျတော့ရှင်ကျုံမှုမှာဟိုလွန်ခဲ့တဲ့တစ်နှစ်ကပုံလေးပြန်တက်လာတာပဲနော်။ဟိုလွန်ခဲ့တဲ့နှစ်နှစ်ကဘလောက်ဟိုသူ့ရဲ့ဟိုအဟိုပုံစံလေးတွေဟို history လေးပြန်ပြီးတက်လာတာ။ပြီးတော့နောက်တစ်ခုကဟိုသဘောတရားကတယောက်ကဟိုကိုလှုပ်တဲ့ပုံကိုရင်တော့ကျုံဥကရဆရာလို့ဆိုကိုရင်တော့ကိုကဟိုပောက်ကြီးရလျှောက်တယ်ပောက်ကြီးရလျှောက်တယ်ပုံလေးဦးလည်းအဲ့လိုဟာသားရေလှုပ်လို့လို့တင်တာကိုရင်တခြင်းရပါတော့ကိုကအခုချိန်မှာကိုဆရာဖြစ်နေဒီ Facebook စသုံးတော့ကိုဘာကောင်မှမဟုတ်သေးဘူးလေဆိုတော့အဲ့တော့ကျတော့အဲ့ကြည့်နေတဲ့တကယ်ကြီးရောက်ပါအိုင်တိုင်းပဲသူကကိုရဲဝင်ပြီးကြည့်နေတယ်အဲ့ပုံသူကသွားတွေ့တယ်အဲ့လိုပုံပုံဆိုတော့ဟာသားလှုပ်ထားတဲ့ပုံကအဲ့တော့ကတကြံတော့ကကိုပုံနဲ့ကိုဟာသားလှုပ်တာကနေတဲ့ပုံနဲ့တင်ထားတယ်အဲ့တော့တော်ဒီကောင်အောက်ကနေ app ဆိုပြီးတော့လုပ်ရလို့ရအောင်ပိုကခိုးပုံပြောင်းတော့အဲ့ဒါချက်ချင်းပဲကော delete ပြန်လုပ်ပါအဲ့လိုမျိုးလို့ဆိုလို့ရဟိုမတူတော့ဘူးဒီအချိန်မှာကိုက customer ကိုပေါ်တဲ့ဝင်ပြီးလေ့လာတဲ့ customer ဒါကိုသွားပြီးနေတာပြန်ဟာကိုကတော့အမှန်မှန်တော့လွန်ခဲ့တဲ့နှစ်နှစ်သုံးနှစ်လောက်လက်ရဒါပေမဲ့ဒါကြီးကိုပြန်ပြန်ပြီးဟာသူကဒီလိုအနေထားကြီးလားဒီလိုလက်ရကြီးလားပါလားဆိုပြီးကိုကိုအထင်သေးသွားတယ်နော်အဲ့တော့ပြီးဆိုရမတင်ပါဘူးပြီးတော့ကိုအချိန်ဆိုတာကိုဝဲပိုင်တယ်လေအေးစေအခုဒါကြီးကိုပြင်နေတော့ဒီတဲ့ကပုံထဲရလဲကိုကွန်ပျူတာရဲ့ပုံထဲရဟာကြီးရကိုသူ့ပုံကိုခဏခဏပြင်နေရတယ်လို့ထွက်ပြီးလည်းမရဘူးကိုပြင်မကိုပြင်မကိုပြင်တဲ့ပုံပြင်တာကိုပြင်မပုံပြင်တာမပြင်လည်းရပြင်လည်းရလေမလုပ်ရင်လည်းမလုပ်နဲ့လုပ်ပြီဆိုလို့ရှိရင်လည်းအေးအေးဆေးဆေးလုပ်နော်တကယ်ကျွမ်းကျင်တဲ့လူတွေကလည်းသူတို့ပုံကိုဒီနေ့လို့ဒီနေ့တင်တယ်ဆိုတာရှားတယ်နော်ဒီနေ့လို့ဒီနေ့တင်တာမဟုတ်သူကစိတ်မြေတပြေကိုထိုင်လို့ပြီးဘာလို့သေးတယ်ဘာလို့သေးတယ်ဆိုလို့ရှိရင်ဆရာတို့အခုဒီဇိုင်းတစ်ခုကိုဒါကဘိုးသူတို့အနေနဲ့ပြောဒီလိုလုံနေရင်လည်းကြာလိုင်းဘာဖြစ်လာလဲဆိုတော့ကာလာရေချိန်ညှိနေတယ်လေကာလာရေရောကုန်ပါ
ပြောအောင်လာတဲ့ခါကျရင်ကိုကဘာလုပ်ရလဲဆိုတော့မသိတော့အဲ့ကြလို့ရှိရင်ကိုကကို့ပုံမှာလှသလိုလိုမလှသလိုလိုအဲတခုခုလိုနေသလိုလိုမလိုနေသလိုဒီလိုဖြစ်လာလို့ရှိရင်ဘာလုပ်ရလဲဆိုတော့လေအဲ့ကာလာကြီးရောနေပြီဆိုတော့အဲ့ဒါမျိုးကြလို့ရှိရင်ကိုကစခရင်မှာပုံတွေလည်းဖွင့်တာဖွင့်ထားပြီးကွက်တနေရာသွားရှိထထောက်တာလို့တွိုင်းလည်းသွားလို့သွားလိုက်ပြီးရင်ပြန်လာပြီးတော့ရုပ်တရက်စခရင်ကိုဒိန်းကနေပြန်ကြည့်တယ်အဲ့ဒါဟာခွက်ကြီးကိုပုံတယ်အဲ့ဒါနော်ဒီလိုကြည့်နေတဲ့အချိန်မှာကိုကအကုန်ရောနေတယ်မမြင်ရအောင်အခုနောက်လို့ကိုတခုအာရုံလေးလွှဲပြီးတခြားတခုလှုပ်လိုက်တယ်တနေရာလေးထထွားတယ်ဟိုတွိုင်းလည်းလေးပြေပြေသွားလိုက်ရေလေးပြေထထောက်လိုက်ပြီးသွားပြီဆိုရင်ပြန်လာပြီးတော့စခရင်ရုပ်တရက်ပြန်ကြည့်တယ်ဒါဆိုရင်သိတာဘယ်နေရာပါလိုလဲဆိုတော့ကွက်ကနေပေါ်တာပေါ့နော်ဒါဒီလိုနှီးစနေပေါ့ဒါလည်းဟိုဒါကတော့ကို့တင်းငင်းပိုင်းမှာတင်းငင်းပိုင်းအတွေးခေါ်ပိုင်းမှာဆရာပြောပြတာပေါ့နော်တင်းငင်းပိုင်းမှာဒီဟိုဘလို့ဖြစ်လေဖြစ်တာရှိတယ်ဆိုတာဒီဇိုင်နာတွေအဲ့လိုပါလေဟုတ်ဒါဆိုလို့ရှိရင်လည်းချို့လူတွေကအလောကြီးပြီးဒီနေရာကဒီလိုဒီလိုလျှောက်ဖို့တော့တိုင်နေဘက်ကအမှန်မဟုတ်ပါဘူးသူဆက်ရသူ့ဘောတည်တည်လေးပို့ဘာဖြစ်လဲဒီနေ့မပြီးတော့ဟိုဒီနေ့မပြီးတော့သေသွားတာမဟုတ်လားပြောပြရတော့ဒီနေ့မပြီးလည်းပါပြနောက်နေပြီးမှာဒါကို့ရဲ့ကိုယ်ပိုင်အခြေအနေဥပမာကတော့အမြန်လေးပါညာလာလို့ရှိရင်သူ့မှာအမြန်ဆုံးတဲ့ plugin တွေရှိသေးတာပဲချောတာလေဟုတ်တယ်မဟုတ်သူ့ကတော့သုံးလက်ပြီးတာကိုယ့်ရဲ့ကိုယ်ပိုင်အချိန်မှာတော့ကိုယ်ပိုင်ရဲ့ကိုဒီလိုလုံချင်းအပြစ်ဘာဖြစ်လာလဲဆိုတော့ဒိုဂျီတူဘန်ဒူသုံးတဲ့ခါမှာအရင်ထောက်ဖို့ဖြစ်တယ်ဆိုတာအဲ့တော့ဒိုဂျီတူဘန်ဒူကဘယ် plugin ထဲမှာသုံးလို့မရအောင်ဒါမျိုးကြောက်လို့ရှိရင်ဒီလိုလုပ်တယ်ဆိုတော့ဒီလိုလုပ်ရမှာတော့ကိုကအသေးစိတ်လုပ်ရမှာတော့ကိုယ့်ရဲ့ဒီပေါ့ mouse scan နဲ့ကျွမ်းကျင်ဟိုနှုံးကပုံပြီးကျွမ်းကျင်လာတယ်ကျွမ်းကျင်လာတဲ့ခါကျတော့ဒီလိုနေရာမှာမသိသာရင်ပဲဒိုဂျီတူဘန်ဒူသုံးတဲ့ခါမှာလက်ကပုံပြီးတော့ငြိမ့်တယ်နော်အဲ့လိုမျိုးပေါ့ဆိုရထားပါဒီအော်ဒီကတော့သူကအသေးစိတ်ပေါ့နော်သူဒီ line ဆိုလို့ရှိရင်ဒီလိုလေးဒါဆိုလည်းဒီလိုလေးသူ့လမ်းကြောင်းတိုင်းလေးသူသွားပြီးတော့ဒီလိုလေးဒီလမ်းကြောင်းကိုသွားပြီးတော့ဟိုဒီလိုသွားနေတဲ့နှကန်းတစ်ခုကိုဒီလိုကြီးဆက်ညင်မကြီးသွားပို့လို့တော့မရအောင်နော်သူ့လမ်းကြောင်းတိုင်းလေးသူဒါဆိုလည်းဒီလိုဆိုလည်းဒီလိုနေရာလေးပေါ့ Okay ဒါကတော့ဒီနေ့ခေတ်မှာ plugin လေးပေါ်လာတဲ့ခေတ်မှာဒီနေ့ကတော့တင်ပြီးတော့သုံးမယ်နော်အခုဒါပေမဲ့ဒီနေ့စနေကခုနကလိုလုံးဝစုဖြစ်အောင်ချောပလိုက်တဲ့ပုံလေးဒီနေ့ကဘယ်မှာသွားပြီးသုံးမယ်လဲဆိုတော့quality တိတ်မကောင်းတဲ့ပုံတွေကိုကင်မရာနဲ့ရိုက်လို့ရိုက်လာတယ်တပည့်တယောက်လို့ပေါ့ तू ကတွားပြီးရိုက်လို့ရိုက်တယ်ရိုက်လို့ရိုက်တယ်ဒါပေမဲ့တေးချာမချိန်မိတာ तू လမ်းစီပါတယ်တေးချာမလုပ်မိတာပုံတွေကဝါးတယ်ပစ်စည်ကြွတယ်ဒီလိုဟာမျိုးကြရင်တော့ဒီနည်းနဲ့ကုန်ချောပြရတော့မယ်လေကိုကတော့ပုံကတော့ပုံကြီးချဲ့ကျင်တယ်ကင်မရာကောင်းနဲ့လည်းရိုက်လာတယ်ဒါပေမဲ့ကိုရဲ့အားနေစေတော့ကင်မရာမှာသူ့ရဲ့ဟိုသူ့မှာရှိတဲ့ system တွေပေါ့တခုခုမှားပြီးတော့ရိုက်လာခဲ့မျိုးလို့ focus မပြတ်တာတွေယူဖြစ်လာခဲ့ပဲအဲပြီးတော့အလင်းမောင်ကြောင်ဖြစ်လာတဲ့noise ကြီးညာဘက်ဆိုရင် noise ကြီးကပူထားတယ်နော်အဲ့တော့အဲ့လိုဟာတွေဖြစ်လာခဲ့မယ်ဆိုရင်ကိုက customer ကလည်းပုံကြီးချဲ့နေတယ်ဒီလိုအနေထိုင်းမျိုးလာလို့ရှင်တော့ချင်းသေးတယ်သူ့ကိုသွားပြီးတော့ဟို software တွေနဲ့ commercial reject ပုံစံမျိုးချွေးပေါက်လေးတခုချင်းစီကြံရမယ်သွားလုပ်လို့မရတော့သူ့အကုန်လုံးဒီလို smooth ပုံချောပြရတော့အကုန်လုံး smooth ပြအောင်ချောပြရတယ်ဒါဆိုရင်သူကသူ့ဟာသူ့ရုပ်လုံးနဲ့သူကြောက်ရတယ်နော်ဒီညမှာသွားပြီးတော့ software တွေပါညာတုံးလိုက်တယ် software ရဲ့သဘောတရား Photoshop ဆိုတာ pixel နဲ့ဖွဲ့စည်းထားတာဖြစ်တဲ့အတွက်သူကချောပလိုက်လို့ချောပလိုက်ရဲဆိုတာဒီ pixel တွေမှာမလို့မတူညီတဲ့အကြောင်းတွေသူကညှီအောင်ညှိပလိုက်ရဟိုပုံက quality မကောင်းတဲ့ပုံ plugin သုံးလိုက်တဲ့ခါကျတော့ဒီ quality မကောင်းတဲ့ပုံဆိုတာသူ့မှာသူ့ကနဲ့သူကအစိုးရရဲ့ဒီဟို pixel လေးကပွားပြီးတော့တိုင်ပတ်နေတော့သူအဲ့ဒါကိုချောချပလိုက်ရဲဆိုဘေးတွေပါကုန်ပြန့်ပေါ့เนาะအဲ့တော့ဒီ plugin တွေဒီနေရာမှာသုံးလို့မရတော့ဒါမျိုးကြောက်လို့ရှင်တော့ကွဒီနည်းစင်းနဲ့စိတ်မြေတပြေကိုချောချပေးရတော့ဒါဆိုရင်ချက်တော့ချက်သူက cartoon ဟိုပုံစံ digital art ပုံစံလေးဖြစ်သွားတဲ့ခါကျတော့မျက်နှာလုံးဝ smooth ဖြစ်သွားချောသွားအောင်ဆိုလိုရင်ရမ်းနော်โอเคဒါဒီလိုချောလို့ရတယ်ဒီနေ့ကိုပြောတာဒီနေ့ကတော့လက်ရှိဆရာတို့အနေထားနဲ့တော့သုံးနေရတဲ့နေပေါ့အဲ့တော့ခုနကလိုကဒါဒီ original ဒါဒီကိုရီးယားပါအဲ့တော့မှခုနကပုံလေးကိုကြည်သွားခြင်းဆရာခဏလေးပြောတဲ့အတိုင်း control B တွေကထိုက်လိုက်လေးကိုဘလူးလေးနဲ့ဆိုင်ရံပက်လေးနဲ့တွားပြီးလိုက်နော်โอเคဒါဆိုပုံလေးကခုနထဲဆိုင်ပို့ပြီးတော့ကြည်သွားတယ်နော်ကြည်သွားတယ်โอเคအဲ့တော့ဒါဒီ original ဒါဒီအခုပြင်ထားတဲ့ပုံဘလူးနေရဖြစ်သွားဒါတော့မှတကယ် retouch log ရပြပြရတကယ်သူ့ရဲ့ listener ကပြပြလို့ရှင်တော့ business log ပဲရှိသေးတယ် business ဆိုတာဆရာတို့အခုသင်ပေးမဲ့ listener တွေရဲ့မှာ business ပေါ့နော်ဆရာတို့နေထားတဲ့ business ပေါ့ဒါတော့မှ business တချို့လူကြီးဆိုရင်ဘာမှတော့မဟုတ်ဒါဟိုဒါကိုကိုလို့ရှင်နေပွားကိုလို့အမ်လို့ပါဦးနဲ့အဲလင်းလေးပါလေးတင်ပါညာဟိုလို့ဒီလို့ညနာလေးချောလိုက်ပြီးသွားတယ်ဒီလောက်ပဲနော်မှန်မှန်ကိုကတော့တပုံပုံကောင်းလို့ပုံရဖို့အတွက်ဆို lighting ဒီဒီတွေရာဆိုအကုန်လုံးကိုကကြည့်ရမယ်။ဒါရင်ဒီလေးမရှိတဲ့ဟာဆိုလည်းရှိအောင်ပြန်ပြီးတော့ပေါ်ပေးရမယ်။ဆိုတော့ဒီပုံလေးပုံဆိုရင်ဆရာတို့ကတော့ဒီပုံကိုโอเคအဲ့တော့ဒီပုံကိုကိုလို့ရှင်နဲ့ပွားလိုက်မယ်။ပွားပြီးတော့လို့ရှင် feature ဘလားရဲ့ surface ဘလားနဲ့ချောချလိုက်တယ်ဗော။ဆာဖိဘလာသုံးတယ်ဆိုတော့အရင်တော့ကိုယ်ကြီးတိတာက radius ကိုချပြီး threshold ကိုတင်တယ်ဆိုတော့အဲ့ဒါ
မားနေတကယ်တမ်းကြောက်တယ်သူကသူ့ရဲ့နေရာ radius ကိုတင်ပြီးတော့သူရဲ့ရှုပ်ချပေးတာပြောနေကြပါတော့သဘောတရားဒါဆိုလည်း तू อ่ะ smooth အမြန်ကြီးပေါ်ဒီကောင်နဲ့ smooth လုပ်လိုက်တာဟောဒီမကောင်းတဲ့ပုံပြီးတော့မှဒီကောင်ကို okay ပေးပြီးတော့လို့ရှိရင် तू layer mask နဲ့တက်ပြီးတော့ control eye နဲ့နှိပ်လိုက်ပြီးမှ brush to အဖြူအောင်လေးနဲ့ကိုလိုချင်တဲ့အသားရည်နေရာလေးကိုပြန်ပြီးတော့ဖော်တယ် तू စာဟွေးဗလာရဲ့အားသာချက်ကဒီမျက်တော်မွေးတွေပါတယ်ဆိုရင်မရောသွားဘူး तू ကလည်း तू တီးထွက်ပြီးသွားတယ်လားတုံးဒီဖြစ်ပြီးသွားတယ်နော်အဲသူ့ရဲ့အားသာချက်ပဲဒီနေရာမှာကောင်းစင်ဘလားလို့ပါလို့ဆိုတော့သူ့ရဲ့လမ်းကြောင်းနေရာအကုန်လုံးဝါထွက်သွားပြီပြီးတော့အဲ့အခေါ်ဝေါ်တွေမှာလည်းလေအောက်ဆရာတော့အရှင်လေးဘလားဆိုတာကသူကဘာလုပ်လိုက်တာဆိုတော့ပစ်စေဒီအကုန်လုံးဟိုလုံးပြီးတော့ဝါပလိုက်တာလုံးပြီးဝါပလိုက်တာပွင့်လေးပွင့်ဝါပလိုက်တာပေါ့နော်နောက်ခံနေပါလေဝါလာလို့ကောင်းစင်ဘလားအဲ့ဒါကိုတဲပုံဆိုင်မှာတော့သူကတော့သူတို့ကတော့သူတို့အခေါ်ကိုအရန်သဘောကြတာအဲ့ညီမလူမျိုးတွေရဲ့စိတ်တယ်ပဲလားသူဟိုစိတ်တဲ့အကြောင်းလေးပေါ့နော်အဲ့တော့ကိုကဒီနေရာလေးကိုကိုဟိုချောကြတယ်ချောတာကိုမသိဘူးလေကိုအဲ့တော့သူတို့ကအဲ့နေရာလေးခေါင်းစင်ဗလားနဲ့တုံးသွားဆိုကိုကသိရခေါင်းစင်ဗလားဆိုဝါတာအဲ့တော့ကိုသူတို့ပြောဟောအဲ့နေရာလေးကိုလို့ဝါဖို့လို့ဝါတာဘာနဲ့ဝါလဲဆိုသူတို့ပြောတယ်လုံးဝဝါတာမဟုတ်အချောတာပဲသူအဲ့လိုမျိုးသဘောတရားဝါတာဝါတယ်လို့သူတို့ကမခေါ်ဘူးပုံကြီးကိုဝါပလိုက်တာပေါ့သူကချောလိုက်တယ်အဲ့လိုမျိုးသူတို့ရဲ့ mindset ကအမေဒီနေရာမှာရှိတဲ့ pixel တွေကိုသူကရောပြီးတော့လုံးပြီးဝါပလိုက်တာဒါပဲနောက်ခံနေပါရဲ့ဝါတယ်အဲ့သူတို့လက်မခံဘူးလုံးဝလက်မခံလုံးဝချောတာသူတို့သွားရလို့ဝါလိုက်ပါတလို့လို့မြင်အောင်အဲ့လိုမျိုး Okay ဒါဆိုလို့ရှိရင် तू ကဒီလိုနေထားတိုင်းဖြစ်သွားပြီเนาะပြီးတော့မှသာကိုကသူ့ obesity ကိုနည်းနည်းလေးရှော့ချပေးမယ်ဒါဆိုလို့ရှိရင် तू ကလည်း तू လည်းမျက်နှာပြင်ကအရေးအကြောင်းတွေချောသွားတယ်သူ့ရဲ့ဟိုချွေးပေါက်နဲ့ချွေးပေါက်လေးတွေပါတယ်နည်းပါကျန်နေတယ်ပေါ့เนาะလုံးဝကြီးခုနလိုကြီးဟိုလုံးကြီးချောသွားတာပေါ့เนาะခုနကကြတော့ तू ကဒါဆိုရင်ဒီညာကြီးတွေကသူ့ရဲ့ဒီတန်ဖိုးတွေအကုန်ချွေးပေါက်တွေပါညာဆိုအကုန်ပျောက်သွားမယ်လေနာဟာလေးကြတော့မပြောက်ဘူးသူကလည်းဒီပြန်ခဲ့ရေနော်โอเคဒါလေးကိုပြပြအဲ့တော့ဒီရမယ်နော်